Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့သတင်းထုတ်လေးရှိနေတာဖြစ်ပါတယ်เนาะအဲ့ဒါတော့ဗာလဲဆိုတော့မြန်မာနိုင်ငံရဲ့65ရာခိုင်နှုန်းဝန်းကျင်ကိုတော်လှန်ရေးတပ်များကထိန်းချုပ်ထားပြီလို့ဂျပန်ရောက် KNU ဥက္ကဋ္ဌနဲ့ IUG ဝန်ကြီးတို့ကတွေ့ဆုံတဲ့အခါမှာเนาะသူတို့ဂျပန်ဝန်ကြီးတွေကိုသူတို့ပြောပြထားတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ပထမတော့60ရာခိုင်နှုန်းမဟုတ်ဘူး65ရာခိုင်နှုန်းဒီတိုးပြီးတော့ထိန်းချုပ်လာနိုင်ပြီဆိုပြီးမှသူတို့ဂျပန်ဝန်ကြီးတွေတွေ့တဲ့အချိန်မှာ IUG ဝန်ကြီးကိုယ်တိုင်ကထုတ်ပေါ်ပြောထားတာဖြစ်ပါတယ်เนาะ Okay အဲ့ဒီသတင်းလေးရေနောက်မှာဗောနောကိုစီရဲ့သတင်းနောက်ဆုံးမှာတော့ဗောနောအချစ်ခံကြည့်ဆိုတဲ့ MTV နဲ့ပတ်သက်ပြီးတော့ဗောနောငုံထားလိုက်ဆိုတဲ့အချက်ကိုကျော်မင်းမင်းကဘယ်လိုမျိုးပြောထားလဲဆိုတဲ့ဗီဒီယိုဖိုင်လို့ကျွန်တော်ကြည့်ရဖြစ်ပါတယ်เนาะတပောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်မြမအခောက်ရွှေစီတစ်ချက်သားလေးငွေချက်350ကျော်အထိစံချိန်တင်မြင့်တက်သွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီအခောက်ရွှေစီတစ်ချက်သားကို350ကျော်သွားပြီပေါ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်စကိုင်းခေအမတ်သုံးတက်ရင်စစ်မှုထမ်းဥပဒေစန့်ကျင်သည့်လူငယ်များပါဝင်သောအခြေခံစစ်ပညာသင်တန်းဆင်းပွဲအခမ်းအနားပြုလုပ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီစစ်မှုထမ်းဥပဒေလုတ်တဲ့အခါမှာပေါ့နော်ထွက်ပြေးပြီးမှဒီ PDF ထဲကိုရောက်လာတဲ့ဒီသင်တန်းသားတွေပေါ့နော်ကြောင်းဆင်းပွဲပြုလုပ်တာဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဥယျာဉ်မှုစစ်စီရင်အဖြစ်တဲ့မင်္ဂလာတို့မြို့နယ်အုတ်ချုပ်ရေးမှုရောဖောက်ခွဲတိုက်ခိုက်ဆိုတဲ့သတင်းဖြစ်ပါတယ်เนาะဒါကတော့မနေ့ကပါเนาะပြီးခဲ့သည့်မေလ14ရက်14ရက်နေ့ညပါเนาะမေလ14ရက်ည9:43မိနစ်အချိန်တွင်မင်္ဂလာတို့မြို့နယ်ရွှေနဲ့တားရက်ကွက်အုတ်ချုပ်ရေးမှုရောကိုပြင်းအားဖြင့်ဝေဒိမ်းမှန်းဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းရန်ကုန် UG ကဖော်ပြခဲ့ပါတယ်တဲ့ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ရေးမြို့နယ်အမှတ်8လမ်းပိုင်းတွင်ခမရ989တရဲမှာတက်ချက်ကြီးတူဦးသားဖြစ်သူရေးဘလူးဖွဲကအရှင်ဖမ်းမိပြီးစစ်ဆေးမှုများပြုလုပ်နေပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာတက်ချက်ကြီးတယောက်ရဲ့သားသမီးတွေပေါ့เนาะဖမ်းခံရပြီးတော့သူတို့စစ်ဆေးနေတာဖြစ်ပါတယ်เนาะဂျပန်နိုင်ငံကိုတွားရောက်နေတဲ့ဒီအကေ KNU ဥက္ကဋ္ဌနဲ့ IUG ဝန်ကြီးတို့ကတော့မြန်မာနိုင်ငံ65ရာခိုင်နှုန်းကိုထိန်းချုပ်ထားပြီဆိုတော့ဘလို့ပြောထားလဲဆိုတော့တစ်ချက်တော့တွားပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံရဲ့65ရာခိုင်နှုန်းဝန်းကျင်ကိုဒေါ်လာရင်းတက်ကထိန်းချုပ်ထားလိုက်ပြီဂျပန်နိုင်ငံရောက် KNU ဥက္ကဋ္ဌဘဒုဆော့ဖ်ဝဲ2ဝင်းနဲ့အမျိုးသားညီညွတ်ရေးအစိုးရ UNG ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုတို့ကဂျပန်သတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုလိုက်ပါတယ်။ဂျပန်အစိုးရရဲ့ဖိတ်ကြားမှုနဲ့အမျိုးသားညီညွတ်ရေးအစိုးရ UNG ဝန်ကြီးဒေါက်တာဇော်ဝေဆို KNU ဥက္ကဋ္ဌဘဒုဆော့ဖ်ဝဲထူးဝင်း KNPP ဥက္ကဋ္ဌခူအူရဲနဲ့ CNF အတွင်းရေးမှုတို့ဟာဂျပန်နိုင်ငံကိုရောက်နေတဲ့အချိန်ဂျပန်သတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုလိုက်တာပါ။ဒါပြင်လက်ရှိမှာလဲစစ်ကောင်စီကိုဒေါ်လန်ရေးအင်အားစုအသီးသီးကစစ်ရေးအယဖိအားတွေပေးထားပြီးတပတ်မှာလဲဂျပန်နိုင်ငံပါဝင်နိုင်ငံကအပိုင်းဝိုင်းအနေနဲ့ကစစ်ကောင်စီကိုပြင်ပဖိအားတွေပေးဖို့လိုအပ်ပါတယ်လို့ UNG ဝန်ကြီးဒေါက်တာဇော်ဝေဆိုကပြောထားပါတယ်။တပတ်က GNU ဥက္ကဋ္ဌဘဒုဆော့ဖ်ဝဲထူးဝင်းကလည်းဂျပန်အစိုးရအနေနဲ့မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအဖြစ်အသွင်ကူးပြောင်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ပေါ်ထွန်းရေးမှာကူညီကြဖို့နဲ့လက်ရှိမှာလဲအမျိုးသားညီညွတ်ရေးအစိုးရ UNG နဲ့အတူတိုင်းရင်းသားတွေကအတူတကွလက်တွဲပူးပေါင်းဆောင်ရွက်နေကြပြီးတပတ်မှာလဲစစ်ဘေးကြောင့်ဒုက္ခရောက်နေရတဲ့ပြည်သူ300,000ကျော်ကိုလည်းဂျပန်အစိုးရအနေနဲ့ကူညီပေးဖို့ပြည်သူတွေကတောင်းဆိုထားကြပါတယ်လို့ပြောတော့ပါတယ်။ဒါအပြင်မြန်မာနိုင်ငံကိုအသွင်ကူးပြောင်းရမှာလဲရသားပြည်သူတွေကိုစစ်တပ်ကကျူးလွန်ထားတဲ့စစ်ရာဇဝတ်မှုတွေအတွက်အပြစ်ပေးအရေးယူမှုတွေပါလှုပ်ဆောင်သွားမှာဖြစ်ပြီးတရားမျှတမှုရှာဖွေရေးရန်ရာကိုလည်းဖွဲ့စည်းသွားမှာဖြစ်တယ်လို့ GNU ဥက္ကဋ္ဌကပြောတော့ပါသေးတယ်။အဲ့ဒီနောက် GNU ဥက္ကဋ္ဌဘရိုဆော့ဖ်ဝဲထူးဝင်းဟာ GNI အမျိုးသားတော်တော်ရေးပါတီ KNPP ဥက္ကဋ္ဌခုဦးရနဲ့အတူမေလ14ရက်နေ့ကဂျပန်နိုင်ငံဂျာယေဒုတိယဝန်ကြီးနဲ့ပါတွားရောက်တွေ့ဆုံပြီးမြန်မာရေးကိစ္စရက်တွေကိုဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ကိုစီရဲ့သတင်းလေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဘီဒူရီယာလေးစစ်အာဏာရှင်တခုတည်းကိုစန့်ကျင်တွန်းလှန်နေရတာမဟုတ်အိမ်နီးချင်းစောက်ကျင်မကောင်းတဲ့တိုင်းပြည်ကြီးရဲ့ရန်ကိုလည်းခံနေရတယ်အခုတည်းမှာအောက်ပုံမှာပြတ်ထားတာတော့ဒါတရုတ်နိုင်ငံပိုင်သတင်းဌာနတခုအများစုကတော့ဒီသတင်းဌာနရဲ့ share အများစုကိုတရုတ်အစိုးရပိုင်ထားတာအဲ့ဒီသတင်းဌာနတခုကအစီအစဉ်တခုတင်ဆက်သွားတယ်အဲ့ဒါဘာတင်ဆက်လဲဆိုတော့မြန်မာနိုင်ငံကိုမင်းအောင်နိုင်ကအာဏာမထိန်းချုပ်နိုင်လို့ရှိရင်တရုတ်နိုင်ငံအနေနဲ့ဝင်ရောက်ပြီးတော့တိုက်ခိုက်နိုင်မယ်ဆိုတဲ့သဘောတရောက်တဲ့သတင်းကိုတင်ဆက်သွားတာအဲ့တော့အဓိကဒီသတင်းမှာသူဘာတွေပြောသွားလဲဆိုတော့ဒါဟို KIA အဖွဲ့ကိုအဓိကဥတီပြီးပြောရတာပေါ့ KIA အဖွဲ့ကအမေရိကန်ဩဇာခံအဖွဲ့ဖြစ်တယ်เนาะသူတို့နိုင်ငံရဲ့တည်ငြိမ်ရေးအနေနဲ့ချုပ်ချအာဏာကိုထိပါလာလို့ရှိရင်တရုတ်နိုင်ငံအနေနဲ့ဝင်ရောက်ပြီးတော့ဆွတ်ဖက်ကမယ်ဟိုငိမ့်ချမ်းစွာဖြည့်ရှင်းတဲ့နှီးကိုတုံးပြီးတော့စကားရပြောထားပူရပြီးဒါအောင်မှမရလို့ရှိရင်တရုတ်နိုင်ငံအနေနဲ့ဝင်ရောက်ဆွတ်ဖက်မယ်ဆိုတော့လက်ရှိတရုတ်နိုင်ငံဒီမြန်မာနိုင်ငံအပေါ်ထပ်တလဲလဲပြောနေတဲ့စကားတခုမှရှိတယ်အဲ့ဒါဘာလဲဆိုတော့တည်ငြိမ်ရေးဘာကြောင့်တည်ငြိမ်ရေးလဲတရုတ်ရင်းနှီးမြှုပ်နှံမှုတွေအဓိကရှိတဲ့ဒေတာတွေမှာ
တည်ငြိမ်ရေးဖြစ်ဖို့အတွက်တရုတ်နိုင်ငံစူးစမ်းနေတာမြန်မာနိုင်ငံမြန်မာပြည်သူအတွက်စေတနာထားပြီးတော့သူတို့ရဲ့လုပ်ရတခုမှမရှိဘူးတကယ်တမ်းမြန်မာနိုင်ငံမြန်မာပြည်သူအတွက်စေတနာထားခဲ့ရင်နော်ဒီမိုကရေစီရရှိရေးဖက်ဒရယ်ပြည်ထောင်စုဖြစ်ရေးနော်တရုတ်နိုင်ငံဒီမိုကရေစီနိုင်ငံမဟုတ်တဲ့အတွက်ထားလိုက်အောင်ဒါပေမဲ့ဖက်ဒရယ်ပြည်ထောင်စုဖြစ်ရေးလို့သူတို့အနေနဲ့ပံ့ပိုးကူညီဝင်ရမယ်ဒါပေမဲ့မဟုတ်ဘူးတရုတ်နိုင်ငံအားလုံးထိတဲ့အတိုင်းမြန်မာနိုင်ငံမှာရှိတဲ့တယံဇာတအရင်းမြစ်အားလုံးကိုအောက်ဈေးနဲ့နှိုက်ကဘာကိုပြန်ပြီးတော့အမျက်ကြီးစားပြန်ရောင်းအရင်းရှင်စနစ်အတက်တွင်းနေတဲ့သွေးဆုပ်ဖောက်ကောင်တွေပဲဖြစ်တယ်အဲ့တော့ဒီလိုပြောဆိုမှုကဒါမြန်မာပြည်သူတရက်လုံးကိုလူဘဝဝပြီးတော့ပြောရတာပဲเนาะအဲ့တော့သူတို့ဝင်လာလို့ရှိရင်မြန်မာပြည်သူတရားဒီတိုင်းထိုင်နေမယ်လို့သူတို့ထင်လားမသိဘူးနာမင်းအောင်နိုင်ရှုံးလို့မင်းတို့တရုတ်စစ်တပ်ကဝင်လာရောမြန်မာပြည်သူတွေကလက်ပိုက်ပြီးတော့တရုတ်စစ်တပ်ကိုကြိနေမယ်လို့ထင်လားမသိဘူးเนาะအဲ့တော့တရုတ်ပြည်မင်းဆိုတာတမိုင်းမှာခြံခဲ့တာအလကားမဟုတ်ဘူးလေဟုတ်တယ်မလားမြန်မာပြည်ငါတို့တရုတ်အင်အားကြီးတယ်ဒီမြန်မာပြည်သားတွေစစ်အာဏာရှင်လက်အောက်မှာနှစ်မုန်းပြီးတော့ဘာမှအင်အားမရှိပါဘူးခမီးလက်နဲ့တွေမရှိပါဘူးဆိုပြီးအထင်သေးပြီးတော့ဝင်ပြီးလူဘဝရင်နဲ့ဝါပေါ့ဟုတ်တယ်မလားမြန်မာပြည်သူတွေရဲ့ဒီတိုင်းကြည့်မေတို့အမေရိကန်နဲ့ဒီတိုင်းကြည့်နေမှာမဟုတ်ဘူးရှင်းရှင်းလေးပဲဒါပေမဲ့ဒီတရင်ကိုကျွန်တော်တို့အခုကျွန်တော်ပြောပြရဲဆိုတာကို့ပြည်သူတွေအားလုံးတီးဖို့ပါเนาะအိန္ဒိယနိုင်ငံတွေဆိုတာကျွန်တော်တို့နိုင်ငံရဲ့တိုးတက်မှုကိုလုံးဝမလိုလားတဲ့နိုင်ငံတွေများတယ်ဟုတ်တယ်ရှင်းရှင်းပြောရင်တရုတ်တနိုင်ငံတော့မဟုတ်အခြားသောနိုင်ငံတွေဒီလိုပဲเนาะအများစုကဟိုတကယ်စိတ်ရင်းစေတနာကောင်းရှိတဲ့နိုင်ငံတွေလည်းရှိပါတယ်ဒါပေမဲ့အများစုကတော့ကျွန်တော်တို့တိုင်းပြည်စင်းရဲနေတာသူတို့အတွက်အခွင့်အရေးတွေနှိုက်လို့ရနေတယ်မတရားခွင့်အရေးတွေအဲ့တော့ကျွန်တော်တိုင်းပြည်တိုးတက်သွားမှဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်သွားမှတော့နိုင်ငံတိုးတက်သွားမှတို့အင်မတန်စိုးရင်ကြတယ်။ဘာဖြစ်လို့လဲ။တန်ရတန်ရပေးပြီးတော့ဝယ်ရတော့မယ်။ကြောက်စိမ့်တထုံတဖော်တသိန်းတန်နဲ့ကြောက်စိမ့်ကိုလောလောဆယ်မှာတကြက်နဲ့ရနေတယ်တရုတ်က။ဒါပေမဲ့ကျွန်တော်တို့နိုင်ငံတည်ငြိမ်တိုးတက်သွားတဲ့နေ့ကျရင်တသိန်းတန်နဲ့ပစ္စည်းကိုတို့တသိန်းနဲ့ပေးဝယ်ရမယ်။အဲ့ဒီအတွက်ကျွန်တော်တို့နိုင်ငံတိုးတက်မှာကိုအရင်ကြောက်တယ်။ထို့နည်းအတူပဲအခြားသောအာဆီယံနိုင်ငံချို့လည်းအများကြီးရှိတယ်။ဒါတွေကိုကြည့်ချင်းအမြင်ကျွန်တော်တို့ပြည်သူတွေအထူးသဖြင့်တိုင်းနာလက်နက်ကိုင်တွေအခုဆို PDF တွေငါတို့တွေစီးလုံးမှငါတို့တီတူတွေဘဝကလွတ်မဲ့ကျွတ်မဲ့ဆိုတဲ့အတွေးမျိုးကိုတွေးတင်တယ်ဟုတ်တယ်ကို data ကိုနေကို data မှာလက်နက်ကင်ကို data မှာကိုဘိုလ်လုတ်ပြီးတော့အဲ့ဒီဘဝလေးကိုတာယာနေကြမယ်ဆိုရင်ကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့နိုင်ငံအနာဂတ်ညောင်းထဲရောက်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ကကို data မှာကိုနေယုံနဲ့မပြီးဘူးကို data မှာကိုနေပြီးတော့ကဘာကြီးကိုဖြန့်ချိကြဖို့လေလိုအပ်တယ်ဘာဖြစ်လို့လဲကျွန်တော်တို့တွေစီးလုံးညီညွတ်ကမယ်အချိန်တန်ပြီးကျွန်တော်တို့စီးလုံးညီညွတ်မနိုင်လို့ရှိရင်ဒီပွဲမှာမှကျွန်တော်တို့မစီးလုံးနိုင်ရင်နောက်ဘယ်တော့မှမမီနဲ့မယုံရင်ကြည့်လိုက်เนาะကျွန်တော်တို့ဒီပွဲကိုကျွန်တော်တို့ပြည်သူအားလုံးစီးစီးလုံးညီညီညွတ်ညွတ်နဲ့တွန်းလှန်နိုင်ရင်တွန်းလှန်မတွန်းလှန်နိုင်ရင်တော့မစင်းစားနဲ့တော့ကျင်းနေတယ်မြန်မာပြည်မှာလူလုပ်ဖို့လည်းမစင်းစားနဲ့တော့เนาะမြန်မာပြည်ရဲ့အနာဂတ်ကကျင်းနေတယ်ဒီပွဲကနောက်ဆုံးတော့ဟုတ်တယ်စစ်တပ်အုပ်စုထောက်ခံတဲ့ဒီအုပ်စုတွေကပြောတယ်အနောက်အစုရဲ့တွေးတိုးလှုပ်ဆော်မှုတို့အနောက်အစုရဲ့ပံ့ပိုးမှုတို့အနောက်အစုကတွေးတိုးလှုပ်ဆော်လို့တည်သူတွေစင်းရဲမွဲတေသွားတဲ့နိုင်ငံရှိလားနော်မှန်တယ်အမေရိကန်တူရဲ့ဩဇာကိုခံခိုင်းတယ်ဒါပေမဲ့အဲ့ဒီနိုင်ငံအပေါ်မတော်မတရားဘယ်တော့မှမပြုကျင့်ဘူးအမေရိကန်မတော်မတရားပြုကျင့်တဲ့နိုင်ငံရှိတာအေးတူနိုင်ငံကတော့တွားမထီနဲ့အဖောက်ရှိလိမ့်မယ်နော်တူနိုင်ငံကိုတွားမထီမဲနဲ့ဂျပန်ကိုကြည့်ရှင်းရှင်းလေးပဲနော်ဂျပန်သူကိုယ်တိုင်တစ်ချိန်ကကဘာစစ်မှာရှုံးခဲ့တယ်ဒါပေမဲ့အကောင်းဆုံးတူဂျပန်ကိုမိတ်ဆွေကောင်ပြီးတော့ပြန်နေခဲ့တယ်ဂျပန်နေအနေနဲ့ရတဲ့အမေရိကန်ကိုတသက်လုံးရန်လူလို့မတတ်မှတ်ဘူးမိတ်ဆွေလိုလက်တွဲပြီးတော့ပြန်တိဆောက်တယ်အဲ့တော့ဂျပန်နိုင်ငံဟာခစ်မှီပြီးပြန်တိုးတက်သွားတယ်ဒါအမေရိကန်ရဲ့အကူအညီအဲ့တော့ရှင်းရှင်းလေးပဲတရုတ်ကိုကြီးလိုက်နော်လက်ရှိကမ္ဘာမှာအင်အားပြန်နေတဲ့နှစ်နိုင်ငံရဲ့အခြေအနေကိုပဲကြီးလိုက်တရုတ်ကိုအားကိုးပြီးလှုပ်တဲ့နိုင်ငံလေးစုတ်ပြတ်မွဲတေသွားတယ်အော်အာဖရိကအစားကြီးဟုတ်တယ်နော်ဒီမှာတီးလင်ဟာကြည့်လာအိုကြည့်တီးတရုတ်လိုက်ဖြစ်စည်းထားတဲ့နိုင်ငံကြီးကဘာပေါ်မှာတပုံကြီးအကျွေးနုံထဲမှာမြုပ်နေတဲ့နိုင်ငံကြီးတပုံကြီးလေရင်ကွေးတွေထိုးအပ်ပေးလိုက်ကြတာနဲ့เนาะစိတ်ကန်းတွေထိုးအပ်ပေးလိုက်တာနဲ့တရုတ်လက်ထဲဟုတ်အရေးကြီးစနစ်နဲ့เนาะဟုတ်တယ်ကျွန်းနေရစနောက်ထပ်เนาะကျွန်းဆွယ်တွေကျွန်းဆွယ်တွေလူများနိုင်ငံပိုင်တဲ့ကျွန်းတွေကိုအဲ့လိုမျိုးအကျွေးနဲ့တိမ်းပြီးတော့လက်ဝက်ကြီးလိုက်အောင်နဲ့ကဘာပေါ်မှာတရုတ်ညိုထားတဲ့နိုင်ငံကြီးတပုံကြီးအဲ့ကျွန်တော်တို့ကနားမျက်စိပွင့်ရမယ်။ငါစစ်တပ်ကိုထောက်ခံတယ်စစ်တပ်ဘက်ကအားပေးတယ်ဘယ်နိုင်ငံဖြစ်ငါတို့မိတ်ဆွေသွားလုပ်လို့မရဘူး။ကျွန်တော်တို့အဲ့လိုမျိုးနှိုင်းရှင်ကြည့်ရမယ်။နော်တရုတ်ဖြစ်စည်းထားတဲ့နိုင်ငံတွေလက်ရှိကမ္ဘာပေါ်မှာတပုံကြီးအကျွေးနုံနဲ့နှစ်ပြီးတော့
နိုင်ငံကြီးထိုးပေးလိုက်ကြတဲ့နိုင်ငံကြီးတမဟုတ်ဘူးဆက်ပါတော့မနေဘူးနော်အမေရိကန်အဲ့လိုအလုပ်မျိုးဘယ်တော့မှမလုပ်ဘူးခင်ဗျားတို့လောက်တာမြင်ခဲ့ဘူးလားအဲ့ဒါအဖြေပဲအဲ့တော့အခုတရုတ်နိုင်ငံဒီလိုသတင်းမျိုးတော့တင်ဆက်လာတယ်ဆိုဘယ်လောက်လူပါသွားလဲစဉ်းစားကြည့်နော်တကယ်တော့ဒါဟာကိုအယိုးကိုစီယူထိုးမယ်ဆိုတဲ့ဒူတွေအတွက်ဆိုရင်ပေါ်တော်ခံပြင်းနေနေတယ်ဟမ်ငါတို့အယိုးဘာငါတို့အမျိုးငါတို့အယိုးနဲ့စီယူထိုးမှာတို့ဟုတ်တယ်မလားစဉ်းစားကြည့်ရင်ဘယ်လောက်လူပါသွားလဲစကားကိုပြောတာလေတကယ်လားဆိုဒီတင်းကိုတကယ်စန့်ကျင်တော်လှန်မှာအဲ့ဒီစစ်တပ်ထောက်ခံတဲ့လူတွေစန့်ကျင်တော်လှန်မှာသိကြတာပေါ့ဟမ်မင်းတို့အထောက်ကြအာဏာပိုင်နေဆိုတဲ့နိုင်ငံကိုဝင်ကြိတ်တယ်လို့ရတယ်လို့ပြောတာဘယ်လောက်လူပါသွားလဲစဉ်းစားကြည့်နော်အဲ့တော့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်သူ့ဘက်ငါဘက်ကိုကြည့်ရမယ့်အချိန်မဟုတ်တော့ဘူးအမှန်တရားကိုကြည့်ရမယ့်အချိန်ကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့မျိုးဆက်အတွက်စနစ်တစ်ခုကိုတည်ဆောက်ကြမလားနော်ဒီကြုံငံအောက်မှာဘွားတွေကိုစတေးပြီးတော့နိုင်ငံအပြက်ခံမလားတိုက်တာစဉ်းစားပဲရှင်းရှင်းလေးပဲအခုတော်လန်နဲ့ဘက်က PDF တွေတော်လန်နေဆိုတာဒီတော်လန်ရဲ့အောင်မြင်လို့ UNG အုပ်ချုပ်ခွင့်ရမှာမဟုတ်ဘူး PDF တွေလှုပ်ချင်တဲ့လှုပ်ခွင့်ရမှာမဟုတ်ဘူးစနစ်တစ်ခုပေါ်မှာတွားမယ်အဲ့ဒီစနစ်ကလမ်းကြောင်းအတိုင်းတွားမှာဒါကိုမထောက်ခံရဲဘူးဆိုရင်ဘာဖြစ်လို့လဲထမင်းမစားခြင်းလို့ချီးစားခြင်းနဲ့ခွေးတွေအတူတူဖြစ်နေမှာပေါ့ကဲဒါတော့ကိုစီကပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတော့ပြောတဲ့ဟာတွေရမ်းကောင်းပါတော့ဟုတ်ပြီကျွန်တော်ဆုံးပါတော့ဒီငုံထားလိုက်မယ်ဆိုတဲ့ဟာကိုဘယ်လိုမျိုးကျွန်မင်းကပြန်ဖြည့်ရှင်းထားလဲဆိုတော့ကြည့်အောင်နော်ဘာတွေပြောထားလဲဆိုတာဆိုတော့ပြဿနာပါအချက်ခံကြည့်တယ်ပြဿနာအခုတက်နေကျွန်တော်လက်စိတ်ညစ်တယ်ဒီကြံကြိုင်းဝင်ကြီးထလာထုတ်ပြန်ချက်မှာခါတော့ပြန်ဖတ်ကြည့်မယ်ဆိုရင်တွေ့ရမယ်အချက်ခံကြည့်ဆိုတဲ့ကိစ္စအခုဗညာဖုံးပြည့်ရယ်ဖူးပွင့်တခင်ရယ်နောက်ဟိုကောင်မလေးကောင်မလေးတော့ရှိတယ်ဗျာဆိုတော့ရွှေစုလာလဲကောင်မလေးတယောက်မင်းစီသူရဲ့မင်းစုသူနဲ့တွေ့တွေ့တွေ့ရဲ့ကောင်မလေးသူတို့တွေကိုဘူးလောတဲ့တချို့ထိမ့်သိမ့်ခံထားရလို့ကြားတယ်သူပြင်ကြားတာဗညာဖုံးပြည့်နဲ့ရွှေစုလို့ကြားတယ်အဲဖူးပွင့်တခင်ကလစ်ပြီဆိုတာရှိတယ်ဆိုတာရောထွေးနေတယ်ဒါပေမဲ့ဗညာဖုံးပြည့်ဖန်စီခံတဲ့ကိစ္စကလူမှုကွန်ရက်မှာပေါ်လို့ရလာတယ်အဲ့တော့ဘာဖြစ်တာလဲဘာဖြစ်တာလဲဆိုတော့ဒီဖူးပွင့်တခင်ဆိုတဲ့တခြင်းအချက်ခံကြည့်ဆိုတဲ့တခြင်းအဲ့တခြင်းကိုဗညာဖုံးပြည့်ကသူကတရုတ်ဆောင်ကြတယ်တရုတ်ဆောင်တဲ့အခါမှာအဲ့ဗီဒီယိုပိုင်းကျွန်တော်မြင်ခဲ့ပြီကျွန်တော်လည်းမကြိုက်ဘူးပေါ်လေဗျာအဲ့ဗီဒီယိုပိုင်းကြည့်ပြီးတော့ကျွန်တော်ကြည့်နေဟောဘလူးကြီးလေးပေါ့တော်တော်ကြီးဆိုးတယ်ဗျာဘာမှလည်းမဟုတ်ဘူးသူရှင်းပါငုံထမတက်ပါငုံထမတက်ပါဆိုတော့အကြောင်းကိုတော်တော်မှတ်မိတယ်ဒါဆိုငုံထမတက်ပါဆိုတော့စကလုံးလေးကိုဩသူဘာငုံကြီးလည်းမသိဘူးပေါ့နော်ဒါပါတော့ဆိုတော့အဲ့ဟာသိတယ်အဲ့ညာသိတော့သူဒီလူသချင်းနဲ့ဒီ MTV ကိုကျွန်တော်ကြည့်ပြီးတော့မကြိုက်ဘူးဗညာဖုံးကြီးကလည်းအဲ့မှာဟိုဇာကားနဲ့ပေါက်လာတာလားကျွန်တော်ထင်တယ်ဇာကားတစ်ခုဗျာ series တစ်ခုအဲ့အိမ်တော်ကြီးဇလန်တွဲတစ်ခုပဲကျွန်တော်မေ့တယ်အဲ့ဇလန်တွဲနာမည်ကျွန်တော်လည်းအဲ့လိုမမှတ်ထားဘူးဆိုအဲ့ဇလန်တွဲနဲ့ပေါက်ပြီးတော့ပေါက်လာကားနဲ့အဲ့ကောင်နဲ့မနစ်ကားတဲ့ရိုက်ထားလို့ကျွန်တော်ယူစားတယ်မနစ်ကားတဲ့ဆံရိုက်ထားတာရိုက်ပြီးတော့အဲ့ MTV ကဖြန့်ထားပြီးပါပြီဖြန့်ပြီးတော့အဲ့မှာပါတဲ့ရုပ်ဟာမောင်းတဲ့တမကားမျိုးကြီးလို့မတော်ဘူးပေါ့ဗျာအဲ့ခါကျတော့သတင်းမှပြကြရေးကူတွေမှာဒီမြန်မာ National Post ကကိုနောင်တော်လေးကသွားပြီးတော့သူမေးလိုက်တယ်ဒီ video file နဲ့ပတ်သက်ရောအေးမယူလားဆိုမေးလိုက်တယ်မေးတော့ပြန်ကြိုက်ဝင်ချင်တာကပြန်ဖြေတယ်သူတို့အနေနဲ့ခေါ်ယူသတိပေးမှုတွေလုပ်မယ်ဆိုတော့ပြောတယ်ဒါနဲ့ကျေဒီမှာပြောထားတော့နောင်တော်လေးဆိုတဲ့တယောက်နော်သူကတုတ်ထောင်လုပ်တဲ့ပုံစံရှိပါတယ်နော်ပြီးတော့ဒီဥစားသူတို့ဒီ FTP ဥပဒေပါညာကွက်ကပြောတာကမကြသေးဘူးเนาะတလားနှစ်လောက်ပဲရှိသေးတယ်เนาะဒါကဒီချင်းပြီးခဲ့နှစ်ကလေးလှုပ်ထားဆိုတော့เนาะဒါမျိုးတွေလည်းသူတို့ရေးယူလို့ရတယ်ပေါ့เนาะပြီးသွားပြီလေကျွန်တော်ထင်တာပြီးရင်တော့ကြာမေလ10ရက်ထင်ပါတယ်အဲ့မှာဗညာဖုံးပြူဖမ်းသွားပြီဟင်ဘာဖြစ်တာလို့ဆိုလိုက်တဲ့ခါကျတော့ဗညာရေးဝင်ကြီးတွေကတရားဆွဲတာလားတော့ဘယ်သူဆွဲတာလဲလိုက်တဲ့ခါကျတော့မဟုတ်ဘူးဗစွန်တော်ရဲစခန်းတရားဆွဲတာလေဗညာရေးဝင်ကြီးတွေဆွဲတာဆိုတော့မဟုတ်ဗညာရေးဝင်ကြီးတွေကနောက်တစ်ရက်ကျလို့ရှိရင်သူခံဝင်ထိုးပြီးတော့အကောင်လေးကဗညာဖုံးပြည်ကခံဝင်ထိုးပြီးတော့အေးအေးစိနားတော့မယ်အဲခံဝင်ထိုးပြီးတော့အေးအေးစိသူဖြစ်တော့မယ်နောက်တာမျိုးကျွန်တော်မရိုက်တော့ပါဘူးဆိုတော့သူခံဝင်ထိုးပြီးရင်ကောင်းကောင်းမှလူပြလို့ဆက်လုပ်ဖို့ပြင်းနေတာဒါပေမဲ့ရဲစခန်းကတရက်ကြိုးပြီးတော့အမှုဖက်ပလိုက်ပြီးတော့သူ့ကိုကောက်ဖမ်းပလိုက်တော့အကောင်လေးဖမ်းခံလိုက်အောင်အဖမ်းခံလိုက်ရပြီလေပြီးတော့ဟိုဝန်ကြီးဌာနနဲ့လက်မှတ်လာထိုးတဲ့အချိန်မှာတော့သူ့မှာနောက်မှရဲစောက်ချောင်း၂ယောက်လောက်သုံးယောက်လောက်ပါလာတယ်ပဲအဲ့လိုကြားတယ်ဟောအဲ့တော့ပြောချင်တာပြန်ကြိုက်ဝန်ကြီးဌာနတရားဆွဲတာမဟုတ်ရဲတဲ့ဘက်ပစံတော်ရဲစခန်းတရားဆွဲလိုက်တာလို့ကြားတယ်ဩအဲ့တော့ရှုပ်ပေါ်အဲ့မှာတခါမင်းစီသူကလည်းထပြီးတော့မီဒီယာမှာထပြောလေရောသူကတချင်းပဲရေးပေးတာမျိုးစပြီးပြောတာပါဗျာပြီးတော့ဒီဖူးပသခင်တာကိုတာဝန်ဖြည့်ရှင်းပေးဖို့တင်တယ်ဒရိုက်တာဖြည့်ရှင်းဖို့တင်တယ်ဆိုတော့ပြီးတော့သူနဲ့တော့ပစာယူဖို့တချင်းရေးတယ်ပြန်တွေ့ချင်းတချင်းရေးကိုဆိုင်လာဆိုတော့ဒီတချင်းမှာတော့သူနဲ့မဆိုင်ရဘူးစာသားရဆိုသူနဲ့မဆိုင်ရဟိုဟိုစောင့်ပက်လို့ဟာမျိုးကြတော့စာသားကိုကလေးရရေးတဲ့ခေါင်းကလေးရညိနေပေါ့နော်သူကရှုပ်တယ်ဗျာအိမ်လူပြန်လို့ကအဲ့တော့ကျွန်တော်ဒီကိစ္စမှာဒီဗညာဖုံးပြည့်လို့ဖတ်ခဲ့တဲ့ကိစ္စအပါအဝင်ဒီအနုပညာရှင်တွေတယောက်ပြီးတယောက်ဒီပြည်ကြရေးရဲ့1996ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ဥပဒေတွေနဲ့ပြန်ဖန်းပြန်ပြီးတော့ဟိုတာပြန်ဖန်းခံရတဲ့ကိစ္စတွေခေါ်ယူမင်းမြန်ခံရတဲ့ကိစ္စတွေဟိုတားမြစ်ခံရတဲ့ကိစ္စအမှုမခံရတဲ့ကိစ္စတွေဟာဟိုကြိုက်ပါသလားမင်းကျွန်တော်မကြိုက်ပါဘူးဒါပေမဲ့ကျွန်တော်အမြဲတမ်းပြောတယ်တချို့ကိစ္စတွေကကြိုက်ရှင်းမကြိုက်ရှင်းနဲ့ဆုံးဖြတ်တာမဟုတ်ဘူးကျွန်တော်ခံစားချက်နဲ့ဆုံးဖြတ်တာမဟုတ်ဘူးဥပဒေတွေတည်ဆဲဥပဒေတွေနဲ့ဟိုတွားနေတဲ့ trend တွေပေါ်မှာကျွန်တော်တို့ကလိုက်ပြီးတော့စဉ်းကျင်တုံ့ပြန်နဲ့စဉ်းစားရတာဗျဒါကြောင့်ဒါလေးကိုအရေးကြီးတယ်
ကျွန်တော်ချက်ချင်းပြချင်းနဲ့ဆုံးဖြတ်လိုက်လို့ရှိရင်တော့ခုနလိုပဲကိုတော့ရောက်သွားတဲ့လူတွေဒေါ်ဆန်းသူကြီးမှာဒေါ်ဆန်းသူကြီးဆိုတဲ့လူတွေဦးမဲအောင်ဦးမဲအောင်ဆိုတဲ့လူတွေရှိလာမှာပေါ့ကျွန်တော်ကချက်ချင်းမချက်ချင်းနဲ့ဆုံးဖြတ်မှာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီပဂရိရှိတရားပေါ်မှာပညာဉာဏ်သတိနဲ့ဆုံးဖြတ်ရတာဆိုတော့ဒီပညာဘုံပြည့်တို့အပါဝင်ပညာဘုံပြည့်ကိစ္စကိုပြောရင်းနဲ့ပေါ့နော်အကုန်ပါပါတယ်ပညာဘုံပြည့်ကိစ္စလည်းခေါင်းစဉ်တက်ပြောပါလို့လောစေတော့ဂျမ်းအကုန်ပါပါတယ်ဆိုတော့သူကိစ္စပါပဲအရေးယူတဲ့ကိစ္စတွေနဲ့ပတ်သက်ရင်ဝန်ကြီးဌာနအနေနဲ့ကဒါပုံမှန်လုပ်နေရတော့ခေါ်ယူပြီးတော့သူကวันนี้บ่ตรีไปไล่ได้เปลี่ยนพี่รอบไปได้บ่ลุ่ลุ่ไปไล่ได้เอตาจ้างเองเลยอมุพันไปได้บ่ดิโลลุ่ได้ตุ้ยได้สรุปวิจิตรเนี่ยชั่วๆอ่อเนี่ยตูตั้วนี่ทรานน่ะตุ้ยได้ตลอดจ้าอ่ะเตียวอ่ะผอกไปบัดตัวเตียวซ้อชะไล่เองเลยอะห่าจ่อเลยบ่มาลุ่ๆไม่ได้หรอกเนี่ยอะกูปัญญาพุ่มไปอีตาจ้าอ่ะผอกซ้อชะอยู่แล้วตั้วอยู่อะกูชั่วปัญญาวิญญาณชินลุ่ไม่เอาตูบ่ชินไม่อยากผิดตัวละบ่เนาะไอ้ตะลันผิดตัวละลุ่จ้าได้สรุปบ่ลุ่อยากมาเลยสรุปจนအနုပညာရှင်တွေအဲ MTV ရိုက်မဲ့တချင်းရတဲ့လူတွေကိုအကြံပေးနေတာရှိတယ်။လူတွေကတော့ဝေဖန်တော့ဗျာ။ဟာဗာလဲမင်းအမိတ်ဂျင်ညာသာထွက်တာပြီးခဲ့တဲ့ရက်ပိုင်းလေးကိုထွက်တာလေဟိုကောင်လေးရတာမနစ်ကလေဘာလိုက်လိုက်ပြောတော့အာမင်းဝင်ကြီးထဏမတရားဘူးဗျာ။ဒါနဲ့လူတွေပြောကြလိမ့်မယ်။ဒါမဲ့ကျွန်တော်တင်ချာစုံစမ်းကြည့်ရတာ1996ကလေးပြဋ္ဌာန်းပြီးသားမို့လို့ဥပဒေရှိပြီးသားမို့လို့အဲ့ဒီဥပဒေကိုပြန်ပြီးကဲနော်ဟိုတော့ကတော့နောက်ပြန်မလဲရဘာညာကွက်ကွာဥပဒေတွေသူတို့တွေပဲထုတ်တယ်နော်အခုကြတာရှိ1996ဘယ်တော့ဟာမှမသိဘူးဥပဒေတွေကအသွင်းတာဖြစ်တဲ့အတွက်ဥပဒေအရာတော့ဇွဲလို့ရတယ်ပြောကြည့်နော်96လေးရရှိတာဒါက96လေးရရှိတာအဲ့ဥပဒေရဆိုတော့96လေးရရှိတာဖြစ်တဲ့အတွက်အဲ့ဒီဥပဒေနဲ့ပြန်ဆွဲတဲ့အခါအကုန်ကြီးကုန်ဇလန်ဆိုတော့အဲ့လိုဖြစ်တာဆိုတော့အခုကျွန်တော်တို့အဲ့နုပညာလောကသားတွေနောက် MTV ရမယ်လူတချင်းဆိုမဲ့လူငယ်လေးတွေမျိုးဆက်တွေကျွန်တော်တို့အကြံပေးနေတာတခုရှိတယ်ခင်ဗျားတို့လောက်ရမယ့်ဟာတခုရှိတယ်အခုခင်ဗျားတို့လည်းခံရရကြည့်ပြီးတော့ကျွန်တော်စိတ်မကောင်းဘူးကျွန်တော်လည်းဒီလိုမျိုးဟာကိုကြည့်ပြီးစိတ်မကောင်းဘူးသို့တော့ခြားတစ်ဖက်မှာတော့ခင်ဗျားတို့ရန်ကားတာလည်းမကြိုက်ဘူးကျွန်တော်ပွန့်လည်းပြောတာခင်ဗျားတို့ရန်ကားရှောက်ရတာလည်းမကြိုက်ဘူးဒါမဲ့အခုလိုခင်ဗျားတို့ခံရရကြည့်တော့လည်းစိတ်မကောင်းဘူးအဲ့တော့ခင်ဗျားတို့လောက်ရမယ်တခုကျွန်တော်မြင်တယ်အဲ့ဒါပါလဲဆိုတော့ခင်ဗျားတို့ရိုက်ခဲ့ပြီးတဲ့ MTV တွေရှိလိမ့်မယ်အဲ့ MTV တွေမှာပြန်စစ်ကြည့်လိုက်ပြန်စစ်ကြည့်လို့အခုတီဇဲအဲ့ဒီဟိုပြန်ကြိုက်ဦးဂျင်နာရဲ့ဂျင်နာထားတဲ့ဟာတွေမှာကို MTV ကညိနေတာတခုရှိတယ်ဆိုရင်အဲ့လက်ရှိဗီဒီယိုခဏ unpublish လုပ်လိုက်လုပ်ပြီးတာနဲ့အဲ့ဗီဒီယို file ကိုစင်ဆာအဖွဲ့မှာပြန်ပြီးတော့တင်လိုက်တင်ပြီးတော့မှဒါလေးကိုကျွန်တော်ခွင့်ပြုလို့ရပါသလားမေးလိုက်လို့စင်ဆာအဖွဲ့ကခွင့်ပြုပါသေးဆိုရင်ခင်ဗျားပြန်တင်လိုက်အဲ့ဒါဆိုရင်ခင်ဗျားတို့ဥပဒေနာမကြည့်တော့ပြောချင်တာအဲ့လိုပြန်လုပ်မှရမယ်ပြန်ပြီးတော့ဘတ်တိတ်နဲ့ပြန်ပြီးတော့ခုနဟိုပြန်ပြီးတော့ license ပြန်တင်ရလို့ဖြစ်သွားတာပေါ့နော်ခုပြုတ်မိပြန်တင်ရလို့ပြန်လုတ်သွားလိမ့်မယ်အဲ့တော့လုတ်လိုက်ရင်တော့ခင်ဗျားတို့လည်းဥပဒေကကာကွယ်ပေးသားဖြစ်မယ်ခင်ဗျားတို့ဘူးမှတရားစိုးလို့လည်းမရတော့တော့ဘူးဖြစ်သွားမယ်အဲ့ဒီနည်းကိုရွေးချယ်စေချင်တယ်မဟုတ်ရင်တော့ကျွန်တော်ထင်တယ်တယောက်ကတုတ်လိုက်တိုင်းဟိုရဲကောက်ဆွဲလိုက်ဟိုကတုတ်လိုက်ရဲဆွဲလိုက်နဲ့ခင်ဗျားရှေ့မှာရိုက်ခဲ့တဲ့ MTV ကောင်များပါရှိတယ်ပေါက်တက်ခဲ့ရရိုက်ခဲ့တဲ့ video ချအဲ့ဒါတွေကိုတော့တယောက်ပြီးတယောက်ဆွဲခံသွားနိုင်ချင်ရှိတယ်ဒါကြောင့်ဒါကြီးဒီလောက်ကြီးရိုးထွေးသွားရင်လည်းမကောင်းဘူးဗျာတချို့ကိစ္စကလုတ်တင်တာလောက်ပဲလုတ်တာကောင်းတယ်ဟိုတရားစွဲမဲ့ဖွဲ့စည်းအနေနဲ့လည်းလုတ်တင်တာလောက်ပဲလုတ်တာကောင်းလိုရာထက်ပိုကျော်သွားရင်လူတွေအမြင်ကတ်သွားတယ်တချို့ကိစ္စတွေဥပဒေတော့ဥပဒေပဲဒါပေမဲ့လိုရာထက်ပိုကျော်သွားရင်လူတွေအမြင်ကတ်သွားလိမ့်မယ်လူတွေကလုံးဝဒီခံနိုင်တဲ့သလောက်ပဲခံကြလိမ့်မယ်ခံရတဲ့ပိုလာရင်လူဆိုတာရုံးကြွတတ်တယ်အဲ့အဲ့ဒါတော့သတိထားကြဖို့လို့သင်တယ်ဒါနှစ်ဖက်ကိုကြည့်ပြီးတော့ဩလို့ဒါသတိထားမယ်ကိစ္စအလို့ကျွန်တော်ကတော့မြင်တယ်နောက်တစ်ခုကကျွန်တော်တို့အဲ့လို MTV ကိစ္စတွေပြောရင်ကျွန်တော်ကဲဒါပါဘောနော်ကျွန်တော်ပြောသွားတဲ့ video file ရှိရရှိတယ်ဘောနော်ဒါပဲပြလိုက်ပါမယ်နော်အဲ့တော့ဒီ MTV ကိစ္စတွေကတကယ်တော့အရင်ကြီးရုပ်ဆိုးတာလည်းတော့မဟုတ်ဘူးပေါ့နော်ဒါမဲ့ဒီသူတို့ရဲ့ဥပဒေကထင်တိုင်းသူတို့စိတ်ထဲမှာပဲရှိတာပေါ့နော်လှုပ်ချင်တိုင်းလှုပ်နေတဲ့ဥပဒေဆိုတော့လည်းမတက်နိုင်ဘူးပေါ့နော်အဲ့တော့ဒီစနစ်ကြီးမပြန်ပြီးတော့မှပဲဖြစ်မှာပေါ့နော်မပြီးဘူးဆိုရင်တော့အာဘယ်တော့မှရိုက်ခဲ့တဲ့ MTV တော့မသိရဘန်းခါမဲ့အချိန်တွေမှာရှိပဲနော်တစ်နှစ်လားနှစ်နှစ်လားအခုတော့သူပြောသွားတယ်ပေါ့နော်ဘယ်တော့မှပဲရိုက်ခဲ့တိုင်တဲ့လူရှိရင်သူတို့ဖမ်းမဲ့ဆိုတဲ့သတင်းလေးပေါ့နော်သူပြောသွားတာဖြစ်ပါတယ်နော်အဲ့တော့အားလုံးပဲသတိထားဖို့လိုပါနော်ဟုတ်ကဲ့သတင်းအစအဆုံးကြည့်ပြီလား2ပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာကျွန်တော်နောက်ထပ်သတင်းတော်နဲ့ပြန်တွေ့ကြမှာနော်